ငင်းငယ်ပေါ်ဆောင်မှုအောင်မြင်မှုမရရှိသေးတာကတိုင်းရင်းသားလက်နက်ကိုင်တွေရဲ့ဘဝကိုနားမလည်တာကြောင့်ဖြစ်တယ်လို့ KNU ဗဟုအလုံးမှုဆောင်အဖွဲ့ဝင်ဗဒိုမန်းငိမ့်မောင်ကပြောဆိုပါတယ်။ဒီသတင်းကိုအောင်သူကပေးပို့ထားပါတယ်ရှင်။လွတ်လပ်ရေးရပြီကလေးကဒီကနေ့အချိန်ထိဖြစ်ပွားနေတဲ့လက်နက်ကိုင်တိုက်ပွဲတွေခြုံငိမ့်နိုင်မှုအတွက်တမနာဦးသိန်းစိန်စိုးရလက်ထက်မှာငင်းငယ်ဖိတ်ခေါ်ဆွေးနွေးမှုတွေလုပ်ခဲ့တာဒီကနေ့ဆို၈နှစ်ပြည့်သွားခဲ့ပါပြီ။တမနာဦးသိန်းစိန်စိုးရလက်ထက်မှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့၈ဖွဲ့တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစေးသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးနိုင်ခဲ့ပါတယ်။ NCA အကောင့်ထယ်ဖော်မှုကို2015ရွေးကောက်ပွဲအနိုင်ရ NDI စိုးရကဆက်လက်အကောင့်ထယ်ဖော်ခဲ့ပြီးနောက်ထပ်တိုင်းရင်းသားလက်နက်ကိုင်၂ဖွဲ့ NCA မှာထပ်မံလက်မှတ်ရေးထိုးခဲ့ပါတယ်။ဒါပေမဲ့လည်းငြိမ်းချမ်းရေးဆွေးနွေးမှုလုပ်ငန်းစဉ်ကြီးအရှိမရောက်နိုင်ပဲရပ်တန့်နေတယ်လို့ထောက်ပြမှုတွေနဲ့ခံနေရပါတယ်။အခုလိုရှင်းမရောက်နိုင်ပဲမအောင်မမြင်ဖြစ်နေတာကလက်ရှိအစိုးရအနေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ဘဝလူလားချက်တွေကိုနားမလည်နိုင်တာကြောင့်ဖြစ်တယ်လို့ KMU ဘူအလုံးမှုဆောင်အဖွဲ့ဝင်ပရိုမန်းငိမ့်မောင်ကဝေဖန်ပါတယ်။တတတတာကျွန်တော်တို့တိုင်းရင်းသားတွေရဲ့ဘဝကိုနားမလည်ဘူးခံစားချက်ကိုနားမလည်ဘူး။အဲကြောင့်မို့သူတို့ကကျွန်တော်တို့နားမလည်တဲ့အခါကျတော့ဗျာဝေးသွားတာပေါ့။သူကကျွန်တော်တို့မနှိမ့်ချဘူးလေ။တတတလုံးနှိမ့်ချတာမဟုတ်လေ။အခုမှလာနှိမ့်ချတော့သူတို့လည်းအနာရလို့ကကျွန်တော်တို့လည်းတွေ့တာအနာမရရင်ကျွန်တော်တို့တော့တွေ့ရမှာမဟုတ်ကျွန်တော်တို့ကကျွန်တော်တို့တိုင်းသားတွေဒီကနေ့ကမူလအခွင့်အရေးကိုဆုံးရှုံးနေလို့ကျွန်တော်တို့တောင်းနေရတာဗျလူလို့တောင်းလို့မရလို့ကနတ်နဲ့တောင်းနေရတာဟာလက်ရှိငញ្ញရေးလုပ်ငန်းစဉ်အောင်မြင်မြင်လှုပ်ဆောင်နိုင်မှုအတွက်ခေါင်းဆောင်တွေအနေနဲ့ယုံကြည်မှုရှိရှိနဲ့အပေးအယူလုပ်ရမှာဖြစ်တဲ့အပြင်မြန်မာနာတွေကိုခေါ်ဝါချပြီးပူပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့နောက်ကျောင်းပြန်လှည့်မသွားအောင်ဆောင်ရွက်ရမယ်လို့ပရိုမန်ငိမ့်မောင်ကဆိုပါတယ်ဦးသိန်းစိန်စိုးရလက်ထက်မှာငញ្ញရေးဆွေးနွေးမှုတွေကိုအင်တိုင်းအားတိုင်းဆွေးနွေးပြီးအဆင့်တစ်ခုထိရောက်ခဲ့တာမှန်ပေမဲ့လက်ရှိဆွေးနွေးမှုကနိုင်ငံရေးသဘောတူညီမှုရရှိဖို့ဆွေးနွေးကြတာဖြစ်တာကြောင့်အပြည့်အခက်ရစဲတာလောက်မမြန်နိုင်တာဖြစ်တယ်လို့ငញ្ញရေးကော်မရှင်အကြံပေးဖြစ်ဆောင်ရွက်နေတဲ့ဦးလှမော်ရွှေကပြောဆိုပါတယ်။ဦးလှမော်ရွှေဟာတမရဦးသိန်းစိန်စိုးရလက်ထက်ကလေးကငញ្ញရေးဆွေးနွေးမှုတွေကိုစတင်ဆောင်ရွက်ခဲ့တဲ့သူဖြစ်ပါတယ်။အခုလက်ရှိကျွန်တော်တို့မြေသားတော်ဝင်ပြည်ထောင်ချုပ်ကပေါ့လို့ဆောင်ခဲ့တဲ့ဆွေးရမှာကအော်လေမောကျေကနှစ်ခုရှိတယ်။အဲ့တော့အဲ့နှစ်ခုလုံးမှာတော့အခုနားတော့လေစိတ်ခုံမှုတွေတချို့တော့ရှိနေတယ်။အဲ့ဒါကိုလည်းအခုကြိုးစားပြီးတော့ဆောင်ရွက်နေတယ်ပေါ့လေ။ဒါကတော့ဟိုနှစ်ဖက်ကြားထဲမှာတော့မြန်မြန်တွေ့ရမယ်၊မြန်မြန်တွေ့ရမယ်၊ညီလေးမှုတွေမြန်မြန်အဲလုပ်မယ်ဆိုရင်တော့ပို့တော့နားလည်မှုရှိလာပြီးတော့ဒီကိုယ့်ရဲ့လူရင်းတွေလည်းရောက်နေပါလေ။ဒါကအခုချိန်မှာအနည်းငယ်ဖြစ်နေတဲ့အဲတိတ်လာမယ့်ကာလတွေမှာငယ်ငယ်လေးများလာနိုင်ပါလေ။ဒါတွေကတော့ဒီ stakeholder တွေအားလုံးပေါ်မှာ key player တွေအားလုံးပေါ်မှာမူတည်ပါလိမ့်မယ်။SCA ပြဋ္ဌာန်းချက်တွေအရစရုပ်ထအကြိမ်27ရာစုပေလုံညီလာခံကို2019ခုနှစ်အကုန်ဒါမှမဟုတ်2020ဇန်နဝါရီလထဲမှာဆောင်ရွက်နိုင်ဖို့အတွက်လဲကြိုးစားဆောင်ရွက်နေကြပါတယ်ကျွန်တော်အောင်သူပါခင်ဗျာ